ปั่นโบ้แม่กุญญีแม่ลงอัฐะนี่ทุบไปแม่ตัวคนเดียวอ่ะเอ๊ะเย็นนี้เฉยที่ลงว่าถ้ามันไม่ทุบไปเนี่ยตัวพวกเราดีอะไรอยู่ลงๆยัดท้าอยู่ป่ะตัวพวกเรามาซาวินนี่เนี่ยแค่ๆเลยพวกเราตาตะมี้นี่ทุกข์ยอกเด้อพวกเราโกไนกูอ่ะฮล่ะซาวินนี่อยู่ไม่เปล่าปูซาไล่เหี้ยซาไล่ไอ้นี่หลูบัวมีโอ้พวกเราอ่ะยงกันเนี่ยล่ะ ကျွန်တော်တို့မိုးတီမိုးပြီးတောင်ပေါ်မှာရှိတဲ့အခက်အခဲတွေကအများကြီးပါအဓိကကော်မတီကနေပြီးတော့မှစာချုပ်ပါစီကနေကိုဖောက်ပြတဲ့တရားဥပဒေကျော်လွန်ဖောက်ပြနေရတယ်ကော်မတီမှာရှိတဲ့ဝန်ထမ်းတွေကလည်းရွှေလုံးငယ်ရဲ့သဘောတဘာဝတွေကိုနားမလည်ပဲနဲ့စီကအမျိုးမျိုးထုတ်တာတွေအဲ့ဒီအချက်တွေဒီကော်မတီဝန်ထမ်းတွေကနေပြီးတော့မှပဲဥပဒေတွေစီမီစီကနေကိုမလိုက်နာပဲနဲ့ ဒီလူလူတို့အပေါ်မှာဖေရောက်ထင်မှဖြစ်စေရအမိန်အာဏာတွေစာချုပ်ပါစည်းကမ်းတွေဖောက်ပြတာတွေကျော်လွန်လောက်ကင်တာတွေစာချုပ်ပါစည်းကမ်းမှာကော်မတီဘက်မှလုပ်ပေးရမယ့်အချက်တွေကိုတိလျှူရှုတ်ထားတဲ့အတွက်ဖွဲ့လုံသားတွေများစွာထိခိုက်နစ်နာနေရတဲ့အကြောင်းရင်းကြောင့်ကျွန်တော်တို့ကတစ်ခုလိုမျိုးလာရောက်ဆန္ဒပြခြင်းဖြစ်ပါတယ်စာချုပ်ပါစည်းကမ်းချက်ကိုကျင်းပြောင်းစွာနဲ့ဖြေရှင်းရန်လာခဲ့တာမ
ပတ်ရုံးချင်းဆန့်ရကိစ္စရက်ဒီအများပြည်သူထိခိုက်နေတာမရှိအောင်ဆွေထောက်လုပ်မှုမှာပါဝင်တဲ့စိုးပြပစ္စည်းတွေကိုစနစ်တကျစိုးပြသုံးဆနိုင်ဖို့အတွက်ဒီကိစ္စတွေကိုဆွေးနွေးဖို့လာခဲ့တာဖြစ်ပါတယ်အဲ့တော့ဆွေးလုပ်သားတွေရဲ့အခက်အခဲတွေရောအများပြည်သူလူထုရဲ့အခက်အခဲတွေရောဖြေရှင်းနိုင်အောင်ဒီကိုရောက်ရှိပြီးတော့မှဆန္ဒလာရောက်ထုတ်ပေါ်ရခြင်းဖြစ်တဲ့အကြောင်းကိုဥသာပထမတင်ပြလိုပါတယ်ခင်ဗျာဝါချချက်ရှိပါတယ်အခုကဗာရီတိုးလာတယ်ဆိုတော့သူအဲတောင်ပေါ်အတက်ဆဲကိုလွတ်လပ်စွာသွားလာခွင့်ရရှိပါပါတယ်နောက်တစ်ခုကသူတို့ဒီရောင်းဝယ်ဖောက်ပါတာကိုလွတ်လပ်ခွင့်ရရှိပြီးပါလာပါတယ်နောက်တစ်ခုကဒီကုမ္ပဏီနဲ့ဆက်လုပ်မယ်ဆိုရင်ဒီမျှတတဲ့စီကနေနဲ့ဆက်လက်လုပ်ခွင့်ရရှိရည်ပါလာပါတယ်အဲ့လိုတိုးတာတွေပါပါတယ်ဟုတ်ကဲ့နောက်ထပ်ဆိုရင်တော့သူတို့တတိယကြိမ်တင်လာတဲ့ကြားဘာပါဝင်ထိခိုက်တာတွေကိုရဆိုင်ပေးတွေပါလာပါတယ်ဒါပေမဲ့တတိယကြိမ်ကတော့ခုံးချက်မရသေးဘူးပေါ့နော်ထပ်ပါဒီနေ့အဝေးကနေပေါ့လာရောက်ပေါ့တောင်းဆိုကြတာပြည်သူတို့မှတဲဖို့ကိုကိုစဝတ်နေအထက်ခဲရှိတယ်အထက်ခဲရှိတာကိုလည်းပိုးကနင့်နာအောင်ခုလိုတတ်မှတ်ထားတဲ့ဒီငင်းညံ့စီဝေးဝေးစီတန်းလက်လက်ပဲဥွေနဲ့ညှောက်ထားတာကိုအဲ့လိုစနစ်တကျခွင့်မပေးတာလည်းတစ်ဖက်ကဖိအားပေးတယ်လို့ကျွန်တော်တို့ခံစားရပါတယ်။ဘာကြောင့်လဲဆိုတော့ဥွေအရာဆိုရင်ကျွန်တော်တို့ကဟိုတရေပြီးတရေဒကြိမ်တွေခွင့်ပေးရမှာဖြစ်ပေမဲ့ခုကဒကြိမ်ခွင့်ယူချက်အရာဆန္ဒထုတ်ပေါ်ပြီးမှနောက်ဒကြိမ်တရားပဲဆိုရင်9ရက်ကျိုးဟိုကွာဟသွားတဲ့ကြားမှာငယ်မင်းကနေပေါ့ရမဲသိန်းကနေဒီရောက်လာတဲ့လူကစောင့်ဆိုင်မဲ့ဆိုရင်စာဝတ်နေရင်းနဲ့သူတဲကိုကိုဒီအခက်အခဲတွေဖြစ်ပါတယ်။အဲ့ဒါအတွယ်ဝိုက်ပြီးတော့ဖြေအားပေးရလို့ခံစားနေရပါတယ်။